မင်္ဂလာပါရှင်။နိုဝင်ဘာလ20ရက်နေ့ကျတာရီနေ့ရွှေရံကုန်းရဲ့ထူးခြားပြည်သတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မဲ့သတင်းကတော့ဗဟိုဘဏ်မှာဒေါ်လာတန်း20နဲ့ထိုင်းဘတ်တန်100ထပ်မံထုတ်ရောင်းတဲ့သတင်း။ဗဟိုဘဏ်မှာဒေါ်လာတန်း20နဲ့ထိုင်းဘတ်တန်100ထပ်မံထုတ်ရောင်းပြီးယခုနိုဝင်ဘာလအတွင်းဒေါ်လာတန်း80ကျော်နဲ့ထိုင်းဘတ်190တန်းကျော်အထိထုတ်ရောင်းပေးထားကြောင်းနိုဝင်ဘာ19ရက်ကမြန်မာနိုင်ငံတော်ဗဟိုဘဏ်မှာထုတ်ပြန်ထားတဲ့စာရင်းများအရသိရပါတယ်။ဗဟိုဘဏ်အနေဖြင့်73စီနဲ့အခြားသွင်းကုန်များတင်သွင်းရန်အတွက်အဓိကလိုအပ်တဲ့ဒေါ်လာပြင်တရုတ်ယွမ်နဲ့ထိုင်းဘတ်တို့ကိုပါထုတ်ရောင်းပေးကြရာနိုဝင်ဘာ4ရက်မှ19ရက်ထိတစ်လအတွင်းဗဟိုဘဏ်မှဒေါ်လာတန်း80ကျော်ထိုင်းဘတ်290တန်းကျော်နဲ့တရုတ်ယွမ်12တန်းကျော်ရောင်းချပေးထားခြင်းဖြစ်တယ်လို့သိရှိရပါတယ်ရှင်။ဆလတ်တင်ဆက်မဲ့သတင်းကတော့မြန်မာနိုင်ငံရဲ့အဓိကခရီးသွားဈေးကွက်နိုင်ငံများနဲ့ဆက်လင်းပြီးအာဆီယံခရီးသွားလုပ်ငန်းညှိနှိုင်းအစည်းအဝေးတွင်ထည့်သွင်းဆွေးနွေးတဲ့သတင်း။မြန်မာနိုင်ငံရဲ့အဓိကခရီးသွားဈေးကွက်နိုင်ငံများနဲ့အနာဂတ်မျှော်မှန်းချက်များနဲ့ဆက်လင်းပြီးအာဆီယံခရီးသွားလုပ်ငန်းညှိနှိုင်းအစည်းအဝေးနဲ့အာဆီယံအပျော်စီသင်္ဘောခရီးသွားလုပ်ငန်းဆိုင်ရာအလုပ်ရုံဆွေးနွေးပွဲတွင်ထည့်သွင်းဆွေးနွေးခဲ့ကြောင်းသိရပါတယ်။စင်ကာပူနိုင်ငံတွင်နိုဝင်ဘာလ13ရက်မှ15ရက်အထိကမ္ဘာလုံးဆိုင်ရာရေရှည်တည်တံ့ခိုင်မြဲသောခရီးသွားလုပ်ငန်းကော်မရှင်ကဦးဆောင်ကကမ္ဘာလုံးဆိုင်ရာရေရှည်တည်တံ့ခိုင်မြဲသောခရီးသွားလုပ်ငန်းကွန်ဖရင့်နဲ့ဆက်ဆက်ပြီးစင်ကာပူနိုင်ငံခီးသွားလုပ်ငန်းဘုတ်အဖွဲ့ကအင်ရှင်အဖြစ်လက်ခံကျင်းပခဲ့ခြင်းဖြစ်ရာဟိုတယ်နှင့်ခီးသွားလာရေးဝန်ကြီးဌာနဟိုတယ်နှင့်ခီးသွားညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးမောင်မောင်ကျော်ဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့တက်ရောက်ခဲ့တယ်လို့သိရပါတယ်ရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့ဖရာတုံစုမအငိမ့်စားဝန်ထမ်းအဖိုးတမီးဖြစ်သူចောင်းစီယာမနဲ့6နှစ်အရွယ်မိဖြစ်သူကိုလက်နက်ကိုင်လူတစုကတပ်ဖြတ်တဲ့သတင်း။ထိုင်းမြန်မာနယ်စပ်ဖရာတုံစုမြို့မှာအငိမ့်စားဝန်ထမ်းအဖိုးသမီးဖြစ်သူចောင်းសៀមမနဲ့6နှစ်အရွယ်မိဖြစ်သူကိုလက်နက်ကင်လူတစုကဖမ်းဆီးသွားပြီး3လောင်းပြိုင်လယ်လီတက်ဖြတ်လိုက်ကြတယ်လို့သိရပါဗျ။ဖြစ်စဉ်ကဖရာတုံစုမျိုးအမတ်နေရွက်ကလျှက်စစ်ဝန်ထမ်းတန်းရနီအသက်69နှစ်အရွယ်နိုင်ငံဝန်ထမ်းအငိမ့်စားဦးကျော်သိမ်းမောင်ကိုဦးရခိုင်အသက်36နှစ်အရွယ်သမီးဖြစ်သူចောင်းសៀមမဒေါ်တင်းသိမ့်သူနဲ့မိဖြစ်သူ6နှစ်အရွယ်မောင်ဆိုင်ဝနာထွန်းတို့3ဦးကိုလက်နက်ကင်လူတစုကနိုဝင်ဘာ19ရက်မှာဖမ်းဆီးသွားကြပြီးနိုဝင်ဘာ20ရက်မှာတော့ဒယ်လီတက်ဖြတ်ခံထားကြရတာကိုတွေ့ခဲ့ရတာပါတက်ဖြတ်ခံရသူတွေဟာရိုးသားတဲ့နိုင်ငံဝန်ထမ်းမိသားစုဖြစ်တယ်လို့ဖရဲသုံးစုနဲ့ဟာ KNU နဲ့ PDF တွေကြီးစိုးရနေရဖြစ်လို့ PDF တွေကတက်ဖြတ်တာလို့ဒေသခံများကပြောကြားကြောင်းသိရှိရပါတယ်ရှင်နောက်ထပ်တင်ဆက်မယ့်သတင်းကတော့ကြိုက်လက်တွင်အင်အား4.5အဆင့်ရှိငလျင်လှုပ်ခတ်တဲ့သတင်းအေယဝတီတိုင်းကြိုက်လက်မျိုးရဲ့အနောက်ဘက်ဗဟိုပြူပြီးအင်အား4.5အဆင့်ရှိမြင်းငလျင်တစ်ခုနိုဝင်ဘာလ20ရက်ညနေ 9:48 မိနစ်ကလှုပ်ခတ်သွားကြောင်းသိရပါတယ်။ကဘာအေးမိငလျင်စခန်းမှာအနောက်တောင်ဘက်42မိုင်ခန့်ကွာဝေးသောကြိုက်လံမြို့ရဲ့အနောက်ဘက်3မိုင်ခန့်အကွာမြောက်လက်တီတို16.45ဒီဂရီအရှေ့လောင်ကြီးတို95.68ဒီဂရီအနက်10ကီလိုမီတာကိုဗဟိုပြူပြီးအင်အားရီတာစကေး 4.5 အဆင့်ရှိအင်အားအနည်းငယ်ရှိတဲ့မိငလျင်တစ်ခုလှုပ်ခတ်သွားကြောင်းမုဆလာကဖော်ပြထားပါတယ်။အဆိုပါမြင်းကလေးလှုပ်ခတ်မှုကိုရန်ကုန်မြို့နယ်ပြည်သူများပါတိတိတသာခန်းစားလျက်ကြောင်းပြောဆိုရေးသားထားရလို့လည်းသိရပါရဲ့ရှင်။ကျမတို့ရန်ကုန်မီဒီယာကနေပြည်ရင်းမှာဖြစ်ပေါ်နေတဲ့သတင်းဖြစ်စင်များအပါအဝင်နိုင်ငံတော်ရှိထူးခြားဖြစ်စင်များကိုအစဲတဲ့ပင်ရည်သိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါရယ်။တရှိပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါရယ်ရှင်။